Yamabima Federa Ye Democracy Ye Luke in it. The Yam Yatamutra Type Boy Winnie Jagun though, be to be that bunk, yeah? Janam Yak and Lima. Janodine Popo Lilini, Jan of Josia, she did, no? To the sin of ya. Mania Janorum Yubia. ဟုတ်ပြီနော်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်အတန်ကောင်းကောင်းကြားမြင်ရပါတယ်နော်ဟုတ်ကဲ့ကျေးဇူးပါ မနေ့က ရုပ်ပြပြကြားလူငယ်လေးတယောက်နော် အဖန်ခံရတယ်ပေါ့ အဲ့ဒီအဖန်ခံရတဲ့ကိစ္စက တရင်ထဲမှာတွေ့လိုက်တာနောက်တချို့တွေရေးတာကရက်ကွက်ကဖမ်းနေပေါ့ဒါကိုကျွန်တော်တို့သိသိချာချာစုံစမ်းနော်စုံစမ်းပြီးတော့အဲ့ဒီဖမ်းတဲ့လူတွေကိုပြန်ပြက်ပေးရမှာဒါပေမဲ့ဒီနေရာမှာတက်တက်ကွက်ကွက်ဖြစ်သွားအောင်လို့ကျွန်တော်ရထားတဲ့တရင်တချို့ကိုကျွန်တော်တင်ပြကြတယ်အဲ့ဒါကဘာလဲဆိုတော့ရန်ကုန်မြို့မှာအထူးသဖြင့်လှိုင်တရာရွှေပြည်သားတကုံး เนาะကျွန်တော်မြို့နယ်ဒီမှာစစ်ခွေးတွေကရက်ွက်ထဲမှာရှိတဲ့190လမ်းပေးဂျလေးပီတွေကိုပတ်စံပေးပြီးတော့ခေါ်နေတယ်တန်တန်းတွေပေးနေတယ်เนาะအဲ့ဒါကိုကျွန်တော်အတိအကျတရင်ပေးထားတယ်ဆိုတော့ဒီကောင်တွေကိုပြန်ပြီးတော့အသုံးချပြီးတော့ရက်ွက်ဒီမှာကင်းဆောင်အနေနဲ့ထားပြီးတော့အခုလောကိစ္စမျိုးတွေဖြစ်လာလို့ရှင်အရက်ွက်အသွင်နဲ့เนาะဝိုင်းဖန်းတာ စစ်တပ်သတင်းပေးလောက်တာဒါတွေလုတ်ခိုင်းမှုရှိတယ်အဲ့ဒီသတင်းကိုကျွန်တော်ကြားတယ်ကျွန်တော်သတင်းပို့လာတာရှိတယ်ဆိုတော့ဖြစ်နိုင်ချေရှိတယ်မနေ့ကရက်ွက်ရက်ွက်နားပါတယ်เนาะဘသူတွေလဲဘယ်ကောင်တွေလဲကျွန်တော်တို့သတင်းပေးပါလုံးဝသိမခန့်နိုင်ပါဘူးအဲ့ဒီလုတ်တဲ့ကောင်တွေတန်ဖိုးအကြီးကြီးပြန်ပေးဆက်ရမယ်ကျွန်တော်အချိန်မီဝဲလာပြီးဆက်သွယ်လို့ရပါတယ် ဓာတ်ပုံနဲ့တကွာနာမည်နဲ့တကွာအတိအကျကျွန်တော်ပြောပြပါကျွန်တော်တို့မြို့ပြပြောက်ကြားတရေကောင်းတွေကအသက်ပေးပြီးတိုက်ပွဲဝင်နေတဲ့အချိန်မှာအဲ့လိုမျိုးစံကုန်မြေလေးတရာကိုတရာတစ်ဆယ်တန်ဖိုးမဲ့တဲ့ကောင်တွေကဝိုင်းလောက်တာရင်နာတွေပြခွေးမာသားတွေတယောက်ကကြာသွားတယ် เนาะမြို့ပြပြောက်ကြလူငယ်လေးကအသက်လူကြီးပြေးတဲ့အချိန်မှာဒီကောင်လေးကပိတ်ဖမ်းတယ်အဲ့တော့ခုနမြို့ပြပြောက်ကြလူငယ်လေးကကျွန်တော်တက်လိုက်ကြပါတော့ဗျာလို့ပြောတယ်ဘလောက်ရင်နာဖို့ကောင်းလဲအဲ့တော့အဲ့ဒီရက်ွက်အဲ့ရလူတွေခင်ဗျားတို့ရက်ွက်နာတယ်အရေးတော်ကြီးဖြစ်လာလို့ရှိရင်ခင်ဗျားတို့ရက်ွက်နာလိမ့်မယ်เนาะလူတို့အောင်ကြွားမှုကြီးဖြစ်လာရင်နာလိမ့်မယ် အဲ့တော့ကိုရက်ွက်မနာအောင်လို့အဲ့ဒီမနေ့ကခွေးဝဲသားတွေဘယ်ကောင်တွေလဲဖော်ထုတ်ပါ
အပြစ်ပေးမယ်။နောက်နောက်ဒါမျိုးထပ်ပြီးတော့ဘယ်တော့မှလုံးလို့မရအောင်မလုံရဲအောင်အပြစ်ပေးမယ်။အထက်ထဲမှာကျွန်တော်စကားပြောကြည့်တော့နော်ပြည်သူတွေကပြောပြတာပဲရှိတယ်။အုတ်ကြီးလို့ရှိရင်ရှင်းခံတယ်တို့သိတယ်။လမ်းမှုလို့ရင်ရှင်းခံတယ်ဆိုတော့လည်းသိတယ်။ဒါပေမဲ့ ဘာဖြစ်တယ်လဲဆိုတော့အချောင်သမားတွေခွေးမသားတွေအဲ့ဒီဟွာဟွာမျော်တဲ့ကောင်တွေဒီကောင်တွေကလည်းများသားလောကကြီးမှာစက်သုံးမကြတဲ့ကောင်တွေကလည်းခက်များများအဲ့တော့ဘာလုပ်လဲဆိုတော့ဒီကောင်တွေကအုတ်ကြီးတကောင်သေလဲသေသေးပဲမတရားအခွင့်ရေးမတရားအခွင့်အာဏာပြဖို့ရေပွက်ပါမှာ ไอ้ตันเล็กกูเหยียดทิ้งไล่แท้ไอ้ควยมาตาเนี่ยลงเลยควยเวซ่าเนี่ยยกกว่าเนี่ยเตียกูเตียสิตอกลุตอกกันไม่ใช่ยกกว่าเนี่ยบัดพี่တော့ตอกเส้นตอกด้านไม่ใช่ไอ้ควยมาตาเนี่ยอะไรลงเลยบาจ้างลงตะเลยสรอกไซเคิลไฟน์บลาวมีกว่าย้ายซ้ายบลาวไอ้ควยมาตาโคเวซ่าเนี่ยกูอ่ะเนี่ยเส้นโตเต็งกูเสกกระดานที่กูเวนี่จ้ะไอ้ควยมาตาตอกต้มจ้ะได้หรอก အရေးတော်ပုံကြီးပြီးမင်းတို့ပါရှင်းရမယ်ကျွန်တော်ပြည်သူတွေကိုတခုတောင်းပန်ချင်တာကကျွန်တော်ပုံမှန်အဖြစ်ကျွန်တော် live ပြောရင်ကျွန်တော်ထင်ပြောတယ်ဘာကြောင့်လဲဆိုတော့ပြည်သူတွေကိုလည်းကျွန်တော်လေးစားတယ်ပြည်သူတွေကိုအကာရောဖြစ်မဲ့ပုံစံမျိုးကျွန်တော်ဖြစ်စေချင်နောက်တစ်ခုကျွန်တော်စီးထားတာကကျွန်တော်တို့ဓမ္မဘတ်တော်သားအချက်ချင်းကျွန်တော်ပြောလို့မရှိဘူး ဆိုတော့ဒီနေ့တော့ကျွန်တော်ခွင့်လပါကျွန်တော်ဟိုဘက်ကကောင်းနေကျွန်တော်ပြောစင်မယ်မယိုင်းလောအကြီးလို့ကျွန်တော်လဲလူပဲလေပုထုဇဉ်ဆိုတော့ကျွန်တော်လဲဒေါသထွက်တတ်တယ်မြို့ပြပြောက်ကြအလုတ်ဆိုတာကအခက်ခဲဆုံးလို့အဲ့ဒါကိုခုနကမတက်မရလမ်းမရတေလီဂျပိုး စေသမားအယက်သမားဖဲသမားတောက်လုတ်တောက်ကံမရှိအဲ့ကောင်တွေကဝိုင်းဖက်နေကိစ္စရင်နာလုံးလို့ဗျာဒီຫນွေဥတော်လိုင်းရေးကြီးမှာပေါ်လာတဲ့စကားပုံတစ်ခုရှိတယ်တလားဆိုရုံးစကားတစ်ခုရှိတယ်ဘာသူမုံမွေဒုတ်ကလေးတဲ့ကျွန်တော်ကြီးလိုက်တဲ့လူငယ်လေးငငယ်လေးဗျာကျွန်တော်မွေးလို့ရှိရင်ကျွန်တော်သားရွယ်ကျွန်တော်ဒူရွယ်လေးတွေလူငယ်လေးတွေဗျာ အဲ့တော့ရက်ွက်တွေရက်ွက်တွေရက်ွက်တွေကျွန်တော်ဒီနေရာနေ့သတင်းစကားပေးပါတယ်တလားကိုကအဲ့ဒီခလေးတွေလို့မလုတ်ရဲရင်တောင်မှဝိုင်းဆောင်ရှောက်မယ်တောင်းဝင်ရှိပါတယ်ဝိုင်းဆောင်ရှောက်မယ်တောင်းဝင်ရှိပါတယ်အဲ့ဒီခုနကခွေးသားခွေးဝဲသားတေလီချဘိုးတွေကလုတ်ရင်တောင်မှရက်ွက်ကပြန်ပြီးတော့လုတ်ပေးဖို့တောင်းဝင်ရှိတယ်ဗျအဲ့တော့ဒီရက်ွက်ထဲမှာလေ နော်ကျွန်တော်တို့မြန်မာပြည်အနှံ့မှာမြို့ပြပြောက်ကြားတွေရှိတယ်အကုန်လုံးကိုရောင်ဖြောင့်နေကြတာရှိတယ်ဘဒူးမှကျွန်တော်ဒီမြို့ပြပြောက်ကြားပါဆိုပြီးတော့တစိမ့်မကတ်ထားဘူးရှိတယ်အဲ့တော့ကျွန်တော်ဒီနေရာနေသတင်းစကားပေးခြင်းပါတယ်ကျွန်တော်တို့မခံဘူးဆိုတာကိုရန်ကုန်တမြို့လုံးမှာရှိတဲ့မြို့ပြပြောက်ကြားတွေကျွန်တော်တက်လက်နိုးစုံလို့ပါတယ်ကျွန်တော်တို့မခံဘူးဆိုတာကို ပြကြမှာဖြစ်ပါတယ်အဲ့တော့ဂျုံရင်ဂျုံတဲ့လူကတရားစီရင်ပေးပါဘယ်ကောင်နေလဲအတိအကျကျွန်တော်တို့ပြောပြပါကျွန်တော်တို့လည်းဝိုင်းပြီးတရားစီရင်မယ်ဂျုံတဲ့လူကလည်းအဲ့ကောင်တွေကိုတရားစီရင်ပေးပါဟိုကောင်ခွေးမသားမင်းပိုင်ဆိုထွက်ပြရသလိုမျိုးအဲ့ဒီခွေးဝဲသားတွေထွက်ပြစေရမယ်မြန်မာပြည်ဘောကကမ္ဘာမြေဘောကလူလောကကြီးကနေအဲ့ခွေးဝဲသားတွေ မလွယ်ဘူးဗျမြို့ပြတော့ကြလို့ရတယ်ဆိုတော့မလွယ်ဘူးခင်ဗျအခက်ခဲဆုံးလို့ဟုတ်လားအန်ရီအကြီးဆုံးလို့ဥဟိုစစ်ခွေးတွေကစစ်ခွေးတွေကခုရက်ွက်ထဲမှာတရားကို130အကုန်လုံးခေါ်ပြီးတော့သုံးနေတယ်အဲ့တော့ကျွန်တော်တို့
Yangon Mao, Mandalay Mao, General, Myanmar Pi Ma, Myo Bri Paw Ma. Ai Tia Go Tia Se Re, Mat Tha Pe Ba, Be Kaung Ni Le. Ko Yak Kwan Na Ko Ti Ye, General. Bazon Na Ma So Be Kaung, Ta Mwe Ma Be Kaung, Ti Re Bya. Ko Lan Na Ko Ti Ye. Ai Lo General Pi Tu Re, General Naw The Lou Se Ya Taw Yin Taku Po La Bi. Yak Kwat The Ma, Ho Yaw Yaw Di Yaw Yaw, Yaw 60 Re.ခွေးဝဲစားတွေအဲကောင်လေးစီးရင်ကိုပြုတ်ထားပြုစုထားပါကြည်ထားပါနောက်မနေ့ကရက်ကွက်နာမည်ခံပြီးတော့လောက်သွားတဲ့အဲ့ခွေးဝဲစားတွေဖမ်းပေးပါစီးရင်ပေးပါဘယ်ပြမတက်မရအဲ့ဒီတရားကောင်လေးအခုဟိုစစ်ခွေးတွေလက်ထဲမှာဘယ်လောက်ထိအောင်ခံစားနေရပြီလဲကျွန်တော်ရက်ွက်ထဲရလူကြီးကိုကိုတိုင်းမလုံနိုင်ရင်စောက်ချောက်ကွယ်ပြီးရမတာဝန်ရှိတယ်နော်အဲ့တော့ကျွန်တော်ပြောနေတာကအရောက်ချင်းစီတိုင်းမှာတာဝန်ရှိတယ်ဒီအရေးတော်ပုံကြီးကမြို့ပြတ်ပြောက်ကြအဲ့ခလေးတွေလုံးလိုက်မယ်တော်လိုင်းရဒီလူငယ်လေးတွေလုံးလိုက်မယ်တော်လိုင်းရဒီအိုင်းနိုင်ဘောက NGO လုံးလိုက်မယ်အဲ့လိုထားလို့မရဘူးဗျကျွန်တော်တို့အကုန်လုံးအရောက်ချင်းစီတိုင်းဝိုင်းလုံးမှာရမှာဗျအဲ့တော့ကျွန်တော်တို့အရောက်ချင်းစီတိုင်းမှာတာဝန်ရှိတယ်ဗျတာဝန်ရှိတယ်ကျွန်တော်တို့တာဝန်ရှိတယ်လုပ်ရမယ်တာဝန်ရှိတယ်အဲ့တော့ခုနကကျွန်တော်တို့ပြည်သူတွေနော်ကြီးမတိုင်းမှာကားနဲ့တိုက်ခဲ့သွားတဲ့ကောင်တွေနော်အဲ့ကောင်မျိုးတွေမင်းပိုင်ဆိုးလို့ကောင်မျိုးတွေနော်အဲ့မှာလုတ်သွားတဲ့မနေ့ကဒကုံမှာလုတ်သွားတဲ့အဲ့ဒီလမ်းမရခွေးဝဲစားတွေဟောအကုန်လုံးအကုန်လုံးကျွန်တော်တို့ပြန်ပြီးအရေးယူရမှာကျွန်တော်တို့ကမမေ့သွားဘူးနော်မမေ့သွားဘူးနော်ချောင်းနေတယ်နော်မြို့ပြပျောက်ကြားတရားလို့ဖို့ဆိုတော့လွယ်လာမဟုတ်တော့တောင်းဆက်ညမရဘူးစိတ်ရှိတိုင်းမရဘူးရုပ်ပြပျောက်ကြားတယောက်လုတ်ဖို့ဆိုတာကတုံတုံတတ္တိနဲ့လည်းမရဘူးစိတ်ကခံချက်နဲ့လည်းမရဘူးမလွယ်ဘူးဗျမလွယ်ဘူးအခက်ခဲဆုံးဘယ်နဲ့ဗျာလူကိုခွေးဆွဲတာခွေးတော်မှာခွေးဝဲစားဆွဲတာကျွန်တော်တို့မစ်ရှင်တွေလုပ်စရာတွေရှိတယ်လုပ်မှာလုပ်မှာလုပ်မှာအဲ့ဒီခံစားချက်တွေကကျွန်တော်တို့ကိုမောင်းနှင်အားတွေပို့ဖြစ်စေတယ်လုပ်မှာအထူးသဖြင့်ကျွန်တော်တို့ရဲ့မြို့ပြပျောက်ကြားတွေကိုထိတဲ့ကောင်းပြီစံပြနမူနာအနေနဲ့လုပ်ကိုလုပ်ပြမယ်ဘယ်ဖွဲ့ရပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ကျွန်တော်တို့အကုန်လုံးမြန်မာပြည်လုံးမှာဖြစ်တဲ့နေရာကျွန်တော်တို့ကသွေးတွေပဲသသားတွေပဲအဲ့တော့ကျွန်တော်တို့လာပြီးတော့သတင်းပေးပေးပါဓာတ်ပုံတွေဖော်ပြပေးပါနေရာလိပ်စာတွေပေးပါအဲ့ဒီခွေးဝဲစားခွေးမသားတွေလူလောကကြီးမှာမရှိတဲ့နဲ့ကောင်ပြီတရားကို130ရီရောင်60ရီကြက်သမားတွေဘိန်းသမားတွေစေးသမားတွေခွေးသခိုးတွေအဲ့ခွေးမသားတွေကိုကျွန်တော်တို့အဲ့ခွေးဝဲစားတွေကိုတရားစီရင်ရမယ်ကျွန်တော်ပြည်သူတွေကိုတတိယစကားပေးချင်တာကကျွန်တော်တို့ကဘီထွေးစစ်ကြီးဖြစ်နေတယ်နော်မြမဘီအနံ့အပြားမှာ
ไตปวยนี่ဖြစ်နေတယ်အဲ့တော့အထူးသဖြင့်ရန်ကုန်မန္တလေးနေပြီးတော့ကိုအိမ်ဝါကိုဘုံစံမကြသေးလို့သွေးမအေးပါနေဗျပြည်သူအများစုကတော့တဘုံမောက်တံကိုစောင့်နေတယ်အောင်စီအောင်တီးမဲ့အချိန်ကိုစောင့်နေတယ်တိုက်ပွဲခေါ်တံကိုစောင့်နေတယ်ဆိုတာကျွန်တော်သိတယ်အများစုသည်အစင်သက်မဲ့ဆိုတာကျွန်တော်သိတယ် အများစုဒီကျနာတွေဖြစ်နေတယ်ဆိုတာကျွန်တော်သိတယ်ဒါပေမဲ့တာဝင်မဲ့တဲ့ဖုံထနေတဲ့ဟာတွေရှိတယ်အဲ့လူတွေကျွန်တော်သတိပေးခြင်းတယ်ခင်ဗျားတို့ကြောင့်တော်လိုင်းရဲကြီးကိုအနောက်ရှက်မဖြစ်ပါစေနဲ့ကျွန်တော်တို့လမ်းတိုင်းလမ်းတိုင်းမှာ ကျွန်တော်ဆိုလဲကျွန်တော်ဘယ်ရက်ွက်နေလဲဘယ်လမ်းမှာနေလဲကျွန်တော်ရက်ွက်ထဲကဘယ်ကောင်ကတော့ဘိန်းသမားဘယ်ကောင်ကတော့ချက်သမားဘယ်ကောင်ကတော့တရားကိုတရားတစ်ဆယ်သိတယ်ကိုယ့်ရက်ွက်ထဲကလူကိုသိတယ်ဗျာတော့အဲ့တော့မနေ့ကလောက်သွားတဲ့ကောင်ကြီးဘယ်ကောင်ကြီးလဲဆိုတာကိုဓာတ်ပုံနဲ့အတိအကျနဲ့နေရာလိပ်စာနဲ့ရှင်းမယ် ไอ้กองนี่ไอ้คุยเว้ยซ่านี่ดิสัตตติไม่ရှိလို့အဲ့လိုလောက်တာတလားအချောင်သမားလေလက်ကြောမသိဘူးလေတောက်တတ်တိမရှိဘူးလေဘာတာဝင်းမမယူခြင်းဘူးလေတရားကိုတရားတစ်စင်းနဲ့အချောင်ရဖို့ပဲစဉ်းစားနေတဲ့ကောင်လေဘာတောက်တဲ့တမျိုးမရှိဘူးဗျခွေးမသားတွေအဲ့ဒီမြို့ပြပြကြားလူငယ်လေးရဲ့ တပ်ပုံတွေ့လိုက်တာနောက်ဟိုတနေ့ကမန္တလေးမှာမန္တလေးမှာခလေးလေးလူငယ်လေးအဲ့မန္တလေးမှာဘသူကဖမ်းလာတာဘယ်ခွေးမသားဘယ်ခွေးစားဖမ်းလာလဲလူငယ်လေးဗျငငယ်လေးဒီအဲ့တော့ဒီတော်လိုင်းရေးကြီးကိုကိုနဲ့မဆိုင်သလိုနေတဲ့လူတွေကိုယ့်ဘက်ကိုမှန်နေပြန်ကြည့်ဗျ ကိုဖကူရှက်ဖို့ကောင်းတယ်လူပီသာသောလူတယောက်ဖြစ်ဖို့ဆိုတာကဓမ္မနဲ့အဓမ္မပါကိုနိုင်တဲ့လောက်ဝိုင်းလို့ရတယ်တချို့ကလည်းပြောသေးတယ်တော်လိုင်းအကြီးဘယ်တော့ပြီးမှလဲတော်လိုင်းအကြီးဘယ်တော့အောင်မှာလဲ ဘယ်တော့မျိုးသိမ့်တိုက်ပွဲတွေလာမှာလဲကျွန်တော်ပြောမယ်เนาะအဲ့တော့ကျွန်တော်ကိုတီဇာဆိုင်ရဲ့စကားကိုကျွန်တော်ငှားပြီးပြောမယ်ခင်ဗျားတို့ပါရင်ပို့ပြီးမြန်မြန်ပြီးမယ်အဲ့တော့ကျွန်တော်ထပ်ပြောမယ်ခင်ဗျားတို့ပါရင်ပို့ပြီးမြန်မြန်ပြီးမယ်အဲ့တော့ ကျွန်တော်နောက်တဲ့တော်လိုင်းမောင်မတရားမတင်တင်နဲ့သူ့စကားကိုကျွန်တော်ထပ်ပြီးတော့ငါပြောမယ်ကိုယ့်ဘာကိုမှန်နေပြန်ကြည့်မှန်နေအောင်ပြန်ကြည့်မှန်နေမှကြည့်ငါဘာလုပ်ပြီးပြီလဲကြည့်ကြပါငါဘာလုပ်ပြီးပြီလဲကြည့်ကြပါငါဘာလုပ်နိုင်တယ်လဲကြည့်ကြပါဒီတော်လိုင်းရေးကြီးကအရောက်ချင်းစီတန်းကကိုယ့်ဘာကိုတာဝန်ပေးပြီးကိုယ်ကိုယ်တိုင်တာဝန်ယူရမှာဗျ ဘယ်လိုမှခိုင်းတာစောင့်နေရမှာမဟုတ်ဘူးအရာရာဟိုဟိုအဖွဲ့ရှိရဒီအဖွဲ့ရှိရဟိုလူရှိရစောင့်နေရမှာမဟုတ်ဘူးဗျအကုန်လုံးကဟိုလူရှိရအချက်မပေးသလိုဒီလူကမပြောသလိုမဟုတ်ဘူးဗျကျွန်တော်ဘယ်လိုမှခိုင်းနေတာမဟုတ်ဘူးကျွန်တော်ဘာလုပ်နိုင်တယ်လဲကျွန်တော်ကိုယ့်ဘက်ကိုခိုင်းတာဗျအဲ့တော့အရောက်ချင်းစီတိုင်းကိုကျွန်တော်ဒီကနေသတင်းစကားပေးချင်တာကကျွန်တော်တို့ကကိုယ့်ဘက်ကိုခိုင်းရ
ကျွန်တော်တို့အရောက်ချင်းစီတိုင်းမှာတာဝန်ရှိတယ်ကျွန်တော်တို့အရောက်ချင်းစီတိုင်းမှာတာဝန်ရှိပါတယ်အဲ့တော့ကျွန်တော်တို့ကိုယ်တာဝန်ကိုယူချမှရမယ်
General, di dolan ye ji ma, di ejira bong ji ma. General ka ang buego ajak lema. Ako lang niya ma lang nere pidure ajak chesi dan. General ajak lema. General di tay buego di lola ye ji ko ya ang ji ma. Ba ajak nema general labdo ng mama mo. Benne bia lu ko khwe khwa sa swae le tin bia yin na le bia a lo chano man le ma hu ma a phan khan lai ya de lu nge le no kle le be shi de le nge nge le ma ne ya lu nge le tu ro myin na yin chano yin na lo lo a to bia myama bi ma bia chano ku ko le le pyo pya me a mya ji ba nai ma le tat nai ja ba de Shui ni dah mabja, lekap itu ruwet naik abe. Kali sudah hot si ruwet ni abe. Lagi demi jauh ni abe kahdi. Ruwet ni mana, lom ni mana dia. Aduh, di ejero bung dua dolar itu tu, naik dalam tu, wan bijo. Beli uang mabio abe ni, kota we kuju bijo, lupa apa dia. Jangan lu lama macam ini dia, no, lupa apa. Tiap tahun wine kulai lu sih, bapa leh buat macam tu, memang leh kiri aku. Di ira bungin leh buat jangan lupa, di lunge mereka sejati sih ya dah ni, naga ni beliau luru ka, wajer ni lana ni macam senpai ni bula. Ado aku lupa jangan lupa, sejauh kan jarum malah. Kami jangan objek dia me. Aku tak boleh wenir dia tu dia. Main lo tak boleh wenir amu bu. Tapi si lo tak boleh wenir dia. Atau ni apa jenis si lo tak boleh wenir dia. Turu ye naga di, turu ye buari, turu atau di tuiri cuiri ni tak boleh wenir dia. Eh mati yare seni ku tolan ni dia. Jenaroh UG mission ni, tiada pobi dua lama. Eri, apa orang ini aji sini? Naga jenaroh wami topo lobi bo tawen si barai, no? Jenaroh di, boleh kabu lulu dua le, jenaroh menaya ni sabi jenaroh lukan ni barai, ling le si barai, jenaroh le daya lasa dua ba. Jono lo tain naya jebo lobari. Jono lo di dolan yeji ku, di ne pobi she ya ku. Jono lo wami lo tak wami ya macam apa? Ado ajak cinci dah. Jono di dresa ka pebari. Jono ko tain naya ku di lama konge wami lo sabal lo bija apa? Jono lo kokurai malam naik, malam ni le, luar ego jono support lo biar me, dah le tolan je me, nak ku jono biar me, ni malu le ini coba ni tamai ma, nak tak ke angsanu, jangan sejat ni jadi malake, ni awu jemu ya le, ni awu lo siamu, jono lo ka lama je ni dalam ia bu, tapi dulu lo siamu, lama je ni dalam ia bu. Hukum sekuen ni ya, ni bangsun ni ayam luar mana? Abjad apa apa aduan amnya hilam eh? Arab balung ni, bari club ini lame, no? Buaya sewa ni lame, atensi ni lame, hua dia ni lame. Jangan lupa, ayam aku jangan lupa, light walau minyak bu. Nada ku jangan di ni. Tolong ini ku mau nomari. Di ni agak ni biar tiawe, jono down memari. No option ni kisari, jono ro tabora cini duga jalan baru. Pidu ni agak lewuhan biar lah. No jono ro tolong ini malay,
ara magamu. Yanduga le adong chazi apche bare. Aro janaruga di tolayego. Yandu taipo be kon agu. Dong jaba zubia. No? Janam yene twenty day. Pramada jene janam yeda yakam bibi. No? So ro janam diniagani bido janam yeda tabido yakamare. Janaro yandu go be taichayam. Pechema bidua bale sura. A chenge and bola vale me. No? General, a long name that the Jajaya out. Not in Yanni, you know, the other dumber might be to religion on Labido Biobiro, Nita Yakanaria to Rom Yanni, me. At all, General, and in it did Jajinaga. The hair is Yajiraga, Yanduo Taipova. A chain day, a long name that the Jab. No, General Dinianni Biro, Ditolain, you go Mount Mari, Alongu, Dizagu, Dizagu, General Biba. General Yanduo Taipa. A group of water gets out of general desistent nari. A thin nari. Deep way to a general of the Yuami. The Catalima. No. The Yamia Tamu. The Uberisura. Machine or Lucian. Go go right. The Yamia Tamu. Go go right. Posawama. And a general. A young chizzy dima. Generalma. Lowame. The Yamia Tamu. Posawame. Down with you. General Madiamu Takuma, Lapajini Lumiabu, Puachi being the lonely Lumiabu. Madiamu to Kupjin in Eche. Tiamu to a dead well in Echema, Lako Lakaidio name Yabu. A young chizzy die, we meet up, General, dead well in Yami. Dino dead well in any army, Nibons on it, dead well in Yami. Go 20 and 20 and go at that. You go on it. Go ye jamma ye. Go ye background. Below Nina to be a jetia. Go ye is the dagger shimolu. Not type well in it. Come a cuckoo rumbling it. The head type well in my yam. The cuckoo to go another local. A name long ya general a lueguzoga. Tima ya who click to donate hamio. Play to donate hamio in our city. Deep lay down in Jane on Mazobu. Nemaima General Banga this year. Sanabia way, she de Tima, Lure Twalare, Dam Yai. Tariga Generoa, call Yomi Bidolum Hobu, ya. Call Yomi Pitolum, Yababu. General, call Yomi Pitolum, Yabu. Yamasura de Gago. Matine, tea, a sleep, Pienvi Sureha, Pia Mabia. General Bidurego, Di Quema Daria, Di Lena Nepia Vido General, and Najemo Josani, General Lure Lidia, General Lure, Athena Side, Olam Sidele, and oh, go Naya Naya Nero, General, Tolema Yame, General, Bedoma Mongalumiabu, Digania. Ya ango dura lobo jozare ma koga yao phyokcha pye ma che phye pye ma da pi du a yak chin ngai ma jano lo tawin shi de jano lo do lain lou da no turo lou lo me so bi jano me ya bu ma ya bu a lou ma tawin shi ba de aku And you base or a polari. And a pidu a yak chinzi dango. And you gibe go. Don't so a jabu. Jono. No so lubare. No. No so lubare. Jono tola ima. Dika ne tamina. Quebi jono china bulu. No. So ro. Jono tola ima. Lu aniden. Weje drabu. And yaji a joshi zime. NUG Bego, be do a yak chinzi dine, don't so a jabu, nobody. General Dito Laima, loaning up a sang at the lovely, Nangaga Sanome, Chime Solochin, Tambanga, the lovely Velura, the lovely Lura Bobu. Arabu, Generala, be do she a letter room, Miavegu, Nangaga Siale Miavin, be do she a cunir Lurishire, Nangaga Yamid and Yamari, she a cunir Lurishire. Aralia de laudibe, coco libe, genie. Gianaria gonwa, le jonzini. Allora, ma non è libia. Le jonoma sinelli.
ကျွန်တော်ဝိုင်းလုံမဗောဝိုင်းလုံရမယ်ဒီဗျာတချို့ကရှိသေးတယ်လေပေါ်မှာလည်းထိုင်စီးနေသေးတယ်ကလန်တိုက်နေရလည်းရှိသေးတယ်အဲ့လိုလည်းမလုပ်ပါနဲ့ကျွန်တော်ပြောပြမယ်ဒီမှာ NUG ကျွန်တော် NUG ရမဟုတ်ဘူးဒါပေမဲ့ကျွန်တော် support လုပ်တယ်တော့ဝေဖန်စရာရှိရင်လည်းကျွန်တော်အကျိုးနဲ့အကြောင်းနဲ့ဝေဖန်နေအဲ့လိုမျိုးလုပ်ပါဗျာနော်တချို့ကကြတော့ဘာလုပ်လဲဆိုတော့စကားပြောစင်မြင်လေးရထားနဲ့ရှိသမျှတွေ့တိုင်းကိုဖြတ်မြင်လုပ်နေအဲ့ဒါလည်းလုပ်လို့မရဘူးအဲ့လိုလည်းကလန်တိုက်လို့မရဘူးကျွန်တော်တို့အဓိကနဲ့တာမညာဘတ်တဲ့ခါမှာကျွန်တော်တို့အကျိုးနဲ့အကြောင်းနဲ့ပြောဆိုလုပ်ကြိမ်မှရမယ်ဒီ NGO ကိုကျွန်တော်တို့ support လုပ်ခြင်းပြီးအဲ့ဒီမှာပါတဲ့လူတွေကို support လုပ်တာမဟုတ်ဘူးဒီအဖွဲ့အစည်းတိုင်းပြည်ကိုကိုစားပြုဖို့ကျွန်တော်အဲ့ဒီသတင်းစကားလေးကျွန်တော်ပေးခြင်းတယ်နောက်တချို့ရှိတယ်ဗျအခုကလူတိုင်းကဖုန်းကန်ပြီး live တက်လို့ရတော့နာမည်ကြီးတဲ့လူတွေ live ပြီးတော့ပြဿနာရှာလို့ရှိရင်တို့တော့ပါအဲ့ဒီနာမည်နဲ့တွဲပြီးတော့နာမည်ရလို့အဲ့ဒါလည်းမကောင်းပါဘူးဒါအချောင်သမားစိတ်တယ်ပါမလုပ်ပါနဲ့နော်မလုပ်ပါနဲ့အဲ့တော့ဘာဖြစ်လဲစစ်ခွဲတွေကသဘောကျတာပေါ့ကြည်နေတာပေါ့တို့တော့ကဝိုင်းပြီးတော့ရက်ခတ်ပေးမှာပေါ့ဒီမီတော့ကိုမလုပ်ကြပါနဲ့ကျွန်တော်တို့အဓိကနဲ့တာမညာဥတီချက်ယူရချက်တွေပြောက်သွားလို့မရပါဘူးကျွန်တော်ကဘဇက်ကစီလုံးကြပါစီလုံးမကြပါစီလုံးကြပါပြောပြီးတော့အဲ့ပြောနေရင်လည်းမင်းပြောတဲ့အတန်းငါဘာလို့မကျေဘူးမင်းပြောတာပိုကောင်းနေဆိုပြီးတော့အချင်းချင်းထိုးနေလို့မရဘူးပြစီလုံးကြပါပြောရင်းနဲ့လက်တွေ့ကိုပြကြမှာရမှာပါနော်အဲ့ဒါကိုလည်းကျွန်တော်ဒီတင်းစကားပေးခြင်းလေကဒီတိုင်းသွားလို့မရဘူးလေအရောက်ချင်းစီတိုင်းကကိုယ့်ရဲ့တာဝန်ယူမှုတာဝန်ခံမှုကိုယ့်အသိစိတ်ကအဲ့ဒါနဲ့သွားမှာဗျလူတွေဒီတိုင်းလေကြုံစီးနေလို့မရဘူးလေဝိုင်းလို့မှရမှာပေါ့ဒီကြီးတို့သွားတော့သွားခြင်းလေဒီတိုင်းနေလို့တော့မရဘူးလေကျွန်တော်ဒီအင်္ဂါကိုရောက်နေတာ20ပြောပြီကျွန်တော်ပြောပြမယ်နေ့တိုင်းအမိမြန်မာပြည်ကိုလွမ်းနေကောင်းတာလေးတွေတွေ့တိုင်းမြန်မာပြည်ရဲ့လူတွေကိုကျွန်တော်ခံစားစေခြင်းလေဒီနိုင်ငံကကျွန်တော်ရဲ့မွေးစားမိခင်မိထွေးတော်ဂေါ်ဒမီဒီတိုင်းကြီးကဒါပေမဲ့ကျွန်တော်ရဲ့အမေအရင်မြမပီကြီးကိုလွမ်းတယ်မြမပီသူတွေကိုလွမ်းတယ်မြမပီကိုချစ်တယ်ဒီတိုင်းပြည်ကကျွန်တော်ဘုံကောင်းလိုက်တာမှကောင်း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 နဲ့နေအောင်ကောင်းနေကျွန်တော်အဲ့လိုမျိုးအခွင့်အရေးမျိုးဘဝမျိုးကိုပြည်သူတွေကိုရစေခြင်းတယ်ကျွန်တော်တို့မကျင်တတ်ဘူးလားလက်ရှိဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆန်ကျောင်းနဲ့သွားပေါက်လို့ရတယ်မီဒီယာမှာတက်ပြောလို့ရတယ်အဲ့လိုအခွင့်အရေးရှိတယ်ဒီနိုင်ငံမှာစစ်တပ်ကကောင်းနေရက်ွက်တဲမှာအရက်တဲမှာစစ်ယူနီဖောင်းနဲ့ဝတ်ပြီးသွားမှာရှက်လို့အရက်ဝတ်ပဲဝတ်တယ်သူတို့ကသူတို့မိတ်ဆက်လို့ရှင်ဘိုးချုပ်ကြီးမတူဆိုပြီးတော့မိတ်မဆက်ဘူးကျွန်တော်ဥပဒုပါဆိုပြီးတော့မိတ်ဆက်တယ်ရှက်လို့အဲ့လိုပုံစံမျိုးမြန်မာပြည်မှာကျွန်တော်ဖြစ်စေချင်တာအဲ့ဒါမျိုးရဖို့ဆိုတာဒီတိုင်းမြာဟာတွေကလည်းသူတို့တွေလည်းလောက်ဆောင်စရာရှိတယ်လုတ်ခဲကြရတာအမေရိကန်လည်းထုံနီလကောင်းမယ်အဲ့တော့ရတဲ့ခါကျရင်တော့တူတူစံစားမယ်ခုနကအချောင်စီးနေတဲ့လေကြုံစီးနေတဲ့သူတွေကရလာတဲ့ခါကျရင်အရှင်းဆုံးရောက်မယ်ဟာဒီဒီတစ်ခါတော့လက်မခံဘူးပြီးခဲ့တဲ့အချိန်ဒီမှာကျွန်တော်မြင်ခဲ့ရတဲ့ဟာဒီရှိတယ်ဘူဝင်မကြပဲနဲ့တွေ့ခဲ့ရတဲ့ဟာဒီရှိတယ်ဒီတစ်ခါမရဘူးအဲ့ကောင်မျိုးတွေပါရိုက်ချရမှာမရဘူးခွင့်မပေးနိုင်ဘူးအဓိပ္ပာယ်မရှိဘူးအချိန်တန်ဘာလို့မလဲအချိန်ကျရင်ရေပေါ်စီးတွေအနားပြတွေလာမယ်အဲ့တော့ဒီနေ့နောက်ထပ်သတင်းစကားတစ်ခုရှိတယ်အဲ့ဒါကခရိုနီတွေခရိုပြတွေခရိုဝါတွေခမရတို့တွေအခုချိန်ဒီပြည်သူ့ဘက်ကကောင်းကောင်းမရက်တည်ဘူးခမရတို့ကျွန်တော်တို့ပြည်သူ့အစိုးရ NUG ကိုအခွန်ဆောင်မှာခင်ဗျားတို့ဆက်သွယ်ရခက်လားကျွန်တော်လာဆက်သွယ်ကျွန်တော်ပြန်ပြီးတစ်ဆင့်ပြန်ဆက်သွယ်ပေးမယ်ချိတ်ဆက်ပေးမယ်အဲ့တော့မြန်မာပြည်မှာရှိတဲ့ခရိုနီအတိုင်းဝိုင်းအားလုံးကိုညီညွတ်ပါတယ်ခင်ဗျားတို့ကိုယ်တိုင်ဝင်တိုက်နေရတာလည်းမဟုတ်ဘူးငွေကြေးတွေအဲ့ငွေကြေးတွေမှာခင်ဗျားတို့ကိုယ်ပိုင်ပတ်စံမဟုတ်ဘူးခရိုနီတွေကျွန်တော်ဒီနေရာတွေတည့်ပြောတယ်ခင်ဗျားတို့ခိုးပြီးရတာလည်းပတ်စံလीတ
Tani Banao Kobido, Matea, the Kodamian, and Babu Yurebasani. DJ Mapidu drop the people down the city. Penemia Kisses a bomb you close up with Sinzani. A creator of Pamera Shira Eugene. And Kaunaja Majaro, hero you, Bola Liga. Huh? Oh, Peroa Balokeraro, Peroa Balokeraro. Democracy, Ligua, Toma Dali, Nanila Yarajina, Bola Liga. Ej Major, hero you, Jinja. And Zalani or Samari or Twala Liga. Who are Holo, but what about looking? DJ Matamia Baluka of the Baker. Huh? Come here, Rubia. You won't see them look some money. Come here, Minavia, Luria. Ado, can you let a gun is up, you know? Down shop. Quarter a dammy banana, Camero, Tono Dito Lano, La Luvia. Tapinia Baker, Lano. A Tono, a downtime Chore Hari Lama, no? I say, Jaroma Banya, Barai Lama Bione, Tolaima, Luella, Naya Vesidi. Tulu ne ngalu namyo wa shire. Kamiya ro tulu loma la ngalu loma la namyo wa shire. Tamaba ga yamla anumaba ga yamla. Ngaro wa. Lalo miyabu. Ado. Kro nire kro piyari kro wari golome. Di the deza ga go matawa. Kamiya ro le la lengi. Chodo tola yu naya taya ma pshita ya dwa. Chodo liya lakse shi ro loa ma be. Amyalo ne saati be. Ay dhari zaka be ni. Kamyaro riga. Se ana shengu. Pakontam yi tembe ni de dureza re pshin ni de. Aro amyazong sa doba. Kro nire, karo wari, karo biyari. Amyazong sa doba. E taku shire. Take lo kamyaro. Dito la ima. Take go. Kamyaro. Layao sa doba biro. Akko la sao ne. Nain da lao la lao la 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 biro. Kure so ye. To la ye pido are a chengja ye. Kamyaro adwa. The zone de ya. Amaganja yaziyam. Jono tap yome no. Kamyaro ri. La sato e biro. Lo bime so ye. Do la e bi ye. The zone de ya. Amaganja shiziyam. Dabye. Kamyaro de gego. Akon le la zame. No, biduba gule, kamyaro namere matobu secha. E dhabamo yon kamyaro ri. Kamyaro gurai, taagam che lali me. Shishime no. Dawe me ni lumiyao. Eche yon saun ni loche, jodua flok nuwa mawe. The care, Uma, but yet, look at Lua, General Dine, the lovely Yamare, and yet the town Lilu Biazi Bione Hitima. Come here, be do better, who calls out of you. But these young sound here. The care, look here, Dilashi. Democracy, Toma Dala Yaretima. Twelve like that, a period of video, a barrio, a Goreo, and you and your Mario, so Connor Lono. Any Malacamaro, a leg of my boy, a tinge, you Huh? Disco Shwedi. Shwedi Duri. Balevia. To get Dola Iso and Yemile Salago. Piagone. Disco Shwedi. Lagaji Bosidi. Kamyarubia. Don't have to cook your men, oh? To get low. Don't know my thing like Penny. Low baby at Bushi, no? Don't have to get Aro di ha di jono ku byo ni le saka di ma pa ba ne a thu ni ai chrony dai wan ni
life set ခု ਆ 3000 တရားထဲနဲ့ရောင်းလိုက်တယ်ဒါအင်္ဂလန်နဲ့သားတယ်သိလားအင်္ဂလန်နဲ့သားတယ်အင်္ဂလန်မှာစကြီးကနားနဲ့အလောက်မရောင်းနိုင်ဘူးမရဘူးကျွန်တော်တို့ UG mission နေရှိတယ်နော်ကျွန်တော်နောက်တစ်ခုတက်ဆက်တယ်ကျွန်တော်အဲ့ဒီပွဲကားဖို့လို့အတွက်ကိုအရေးပေါ်ကျွန်တော်တို့အမြန်ဆုံးနေတောက်လျှောက်ကပ်ဖို့ရှိတယ်မြမနိုင်ငံကြီးရဲ့အနေထားအရတော်လန်ရေးကြီးမှာလွတ်လပ်ရေးတိုက်ပွဲတွေမှာမြေအောက်လှုပ်ရှားမှုတွေကအရှိန်ဟုန်နဲ့အရင်လောက်ရတယ်ထောက်တိုင်တွေကိုကျွန်တော်တို့ဖြိုချနေရတယ်သူတို့အမြဲတမ်းကန်လှုပ်နေရတယ်အဲ့တော့တပွဲကနည်းနည်းအထင်အရောလို့ဂျနဲပွဲတွေလှုပ်လို့မရအောင်ဆိုတဲ့ပုံစံမျိုးမဖြစ်ရလေအောင်ကျွန်တော်တို့တွေလှုပ်နေမှရမယ်အဲ့တော့ကျွန်တော်တို့တက်ကားစရာရှိတယ်အဲ့တော့ကျွန်တော်ဒီနေ့ခေါင်းစဉ်ကအဲ့တော့အလာကိုဘီသူအပေါင်းကဝိုင်းပြီးကူပေးကြပါဖြစ်နိုင်ရင်ခရိုနီဘက်ကလာပြီးတော့စပွန်ဆာပေးပေးပါကျွန်တော်ပွင့်လင်းလင်းဖိတ်ခေါ်တယ်နာမည်ကိုကျွန်တော်လွှတ်ဝတ်ထားပေးမယ်ခရိုနီရေပြီးတော့မှနောင်မှတော့နောက်တာမရနဲ့ပေါ့ဗျာเนาะကျွန်တော်ဒါပဲပြောမယ်နောက်ကျွန်တော်တို့ထိုးစစ်တွေထိုးစစ်တွေထိုးစစ်တွေဘယ်တော့စမှာလဲအဲ့ထိုးစစ်တွေအတွက်ကအခုနေ့စဉ်ပြည်သူတွေကလည်းဝိုင်းထိုးပေးနေမှရမှာเนาะဒါပြင်ခုနကမြို့ပြပြောက်ကြားမစ်ရှင်တွေဝိုင်းထိုးပေးနေမှရမှာဒေသအသီးသီးမှာလိုအပ်နေရတော့အများကြီးပဲเนาะအများကြီးပဲအများကြီးအဲ့တော့ကျွန်တော်ပြည်သူအယောက်ချင်းစီတိုင်းကဝိုင်းလောက်ကြဖို့လိုတယ်လူတိုင်းမှာတာဝန်ရှိတယ်ကျွန်တော်အဲ့ဒီသတင်းစကားကိုပေးခြင်းနဲ့အဲ့တော့ကျွန်တော်တို့မနေ့ကเนาะမနေ့ကရက်ကွက်ကိုအရက်သားနာမည်ခံပြီးတော့ရက်ကွက်ကလူပါဆိုပြီးတော့နာမည်ခံပြီးတော့ကျွန်တော်တို့ရဲ့တရေကောင်းကိုဝေဆွဲတဲ့ခွေးဝဲစားတွေနာမည်နဲ့လိပ်စာနဲ့ဓာတ်ပုံနဲ့တင်ပေးပါမန္တလေးမှာဝိုင်းဖန်းတဲ့ကောင်းနေနာမည်နဲ့လိပ်စာနဲ့ဝိုင်းပြီးတော့တင်ပေးပါကိုရက်ကွက်လိုက်ကိုတာဝန်ယူပေးပါဒါပြင်ကျွန်တော်တို့ NUG ရဲ့ကာကွယ်ဝင်ကြီးဌာနက email address တခုလည်းပေးထားပြီးပါပြီစစ်ရေးသတင်းတွေအဲ့ဒီကိုတိုက်ရိုက်သွားပို့ပေးပါနော်သွားပြီးတော့အချိန်နဲ့သတင်းကြီးပို့ပေးပါအရေးကြီးတာကငါဘာလုပ်တယ်လဲငါဘာလုပ်နိုင်တယ်လဲငါဘလို့ပါမလဲဆိုတာအရေးကြီးပါတယ်ကျွန်တော်တို့ကျွန်တော် NUG ဆိုရအောင်လဲကျွန်တော်အမြဲတမ်းပြောတယ်နိုင်ငံတကာရှေ့ကပတ်စံရအောင်ယူမရမယ်နိုင်ငံတကာဆိုတာ international governments တွေကိုပြောတာဆိုတော့တို့လည်းကြိုးစားနေတယ်မရခင်စက်ချာမှာကျွန်တော်တို့တောက်ခံရမယ်ဗျတောက်ခံမှာကျွန်တော်တို့အားလုံးညီညီဝိုင်းပြီးတောက်ခံရမှာပဲမတက်နိုင်ဘူးဗျနော်တောက်ခံရမှာပဲအချိန်တန်တော့တို့လည်းရအောင်ကြိုးစားမှာပဲမရလို့လည်းကျွန်တော်တို့ယူကရိန်းရဲ့ဒီလောက်လေးရရင်တော့မှကျွန်တော်တို့နိုင်နေဗျအခုလိုလိုစရာပြည်သူကပြည်သူကိုကူပြီးတော့ဖြစ်နေတာပေါ့နော်ကျွန်တော်ကတော့ပြောတယ် NUG တပွဲတည်းနဲ့လည်းမရဘူးနော် NUG တပွဲတည်းနဲ့လည်းမရဘူးအော် NUG လည်းစဉ်လုံးမဟုတ်ဘူးစုံမှုတွေရှိမှာပဲနော်တို့အားနည်းနေရလည်းရှိတာပဲကျွန်တော်လည်းမြန်မြန်ထောက်ပြတယ်ပြောစရာရှိကျွန်တော်လည်းပြောတယ်ဒါပေမဲ့ကျွန်တော်အချက်နဲ့အလတ်နဲ့ professionally ကျွန်တော်ပြောပြတယ်တချို့အားရတဲ့ဟာတွေရှိတယ်တချို့အခုချိန်ကြီးအားမရသေးတဲ့ကြီးလည်းကျွန်တော်ရှိတယ်ဒါပေမဲ့ကျွန်တော်တို့အားလုံးမှာအားလုံးမှာအားလုံးမှာလက်တွေ့ဝိုင်းလောက်ကြဖို့လိုတယ်လက်တွေ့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 ဝိုင်းလောက်ကြဖို့လိုတယ်နော်ကျွန်တော်တို့လောက်ဆောင်တဲ့အရာတွေကရန်သူဘက်ကအသုံးချပြီးတော့အားရဝမ်းသာဖြစ်သွားစေရာခွေးဝမ်းသာအောင်လေလေပြတဲ့ဟာမျိုးတွေမဖြစ်ဖို့လူတွေအဲ့ဒါခုလေကျွန်တော်အယောက်ချင်းစီတိုင်းမှာတာဝန်ရှိပါတယ်တာဝန်ရှိပါတယ်အဲ့တော့ကျွန်တော်တို့တွေလောက်ဆရာရှိအောင်ကျွန်တော်တို့လောက်ကြရအောင်တော်လည်းရေကိုဥတီကြီးရရည်ရွယ်ချက်မပြောက်ဖဲနဲ့လှမ်းကြရအောင်ကျွန်တော်တို့စီးလုံးညှို့မှုဆိုတာကเนาะကျွန်တော်ဗဇက်ကမဟုတ်ဘဲနဲ့
let we look jaya. Dijarama ma theory the learning a let ma. Shire, near ma shima we. Tolan yi ma shire. Attack a shige de, pisawwe ma shire. Now na gama de, be nang a bedi da ma masu. Shima we. Tolan yi duku a shira bong duku zora. Luare kisa ma moga. Aku mnyama nweu tolan yi su, poso di. Bama jote bise nara shira mugu. Pidu ane twala ra. Bama plani ma shibu. Eri, pidu ane, jadu dao shao lo lare. Pigere nika. Di nema. Nene organize pe lare. NUG ga dago, usa mu pebo du joza abido, lo sao ni ra, chete. Aro, jadu to la yeji ya, loe gala kata la su, ma loe bu. Kata la su ole ma kabu. Jadu shi ma, lo ade lene ngwe je, ya yin, ango ao mi bia. Magojiga labido comani. The show to regard it, not sit down at Tau Lego, Chalmo Angido, Legion Sea, Chalm like that, eh? Dido Nangaiga, Naruna Masangu, sit down at Jada Nabe. Sit at Nayele, sit at Gupabi Satwajama, Bedu, Twija, eh? The choke crony Bowser regard to Rosi Wai Piama Jabi, Yangone, Mandalegan, and Nibido Biangi Twajabi. Bidu Nangoy and Ledru, Lesibibu sent them, eh? Did all crony bossari allo a googlega list look at a gomari. No? Okay, go ye Jesuva. No, go use an American. Go to make a commander gentleman yaw, yatala. So no go phone in Piami Jibiba. So no. Mamiya wa unicone yibi ma ya no so now to chat chanaro pwe ka sia shi ye pwe ka chanaro ri ma ka nai lo na la de pwe ri shi ye a da ga chanaro sait that sin ye lo le ma hoh bu lu ma shi lo le ma hoh bu pa sa ma shi lo la na ma shi lo a she she lai ma no so ro Lolosa jola ema ya bidu re ema no wine kuni re enyazu ga awong wanga nene meshi de no enyazu ga ma bahu ya no ma bahu zora ga meshi lo lepse na idolu chau lo ma beha jelo no kare leshi ba so jono go private message po jelo she messenger ani la po lo ya ba re no damamo lo she jono go signal telegram sato lo ya ba re Janoye name English salon bound a shibare. No? Hello, Janaya, if you don't profile ma, Janop public one hour. No, Janop profile. Chichi like ba, Janop base less shibare. Janop message to go, go low to no papa. No? Janop, Sabia mare. Tanete, Janaro. Why ku, why, Luboke Sariel, and Nizzi and Yajiba? No? CDM Nishire, CDM the Maria Labiore. Go ye, tomorrow CDM Niga. But a mouse don't doubt any bar. Any case out there, wipe your baby bone. Be the rim at the choke. No? Pona Magaino Red Rishide. Kuni Bea Masolo. Now Malanero, so we be already with Rashide. Jenava. Tijara Quedo Boga will love you all. No? CDM nigga, look what any Quedo Boga win it. No? Quay was a dad to be Quayli, Quimali, Shide. Everjanamania. Somali to Palaro. Famashing are general Genoa. Oh, me and get it. Mindami, honey toma. Two post good to no palaya. And yes, a little to long good to know the poor child. Do move by good baby or to no bongino. Pale, do donor is a gaga. Gently left the lady. No, and I do the gaba. So, I love your little begunaga. Gently left the lady, Ale. Quedo boga win. No, we be do. CDM ni ni ama lo twa de ha ku ma sha ma jao a chao lo jin ya de we nai ja de a ri jan li la lo le le tri cha bo kwa no nao shi de ne di ma phwe phwe lo no down lo no tu ro ri de ke pi tu che anu pinya shin ni bo bya pi tu bak ka pe sat ni de chein ma ko ma
ဂျန်လီလက်သက်လေးတွေနဲ့နော်ဟိုစစ်တပ်အတိုင်းဝိုင်းနဲ့ပေါင်းပြီးတော့ကုမ္ပဏီချောင်းနေဆိုတဲ့ဟာဒီခင်ဗျားတို့ရှက်ကြစမ်းပါဗျာဒါမျိုးတွေကတော့သပိတ်မောက်ပြစ်စမ်းပါဗျာအဓိပ္ပာယ်မရှိဘူးဗျာတဲ့လားသူများဟာဘူးအချောင်းလိုချင်တာမကောင်းပါဘူးဗျာနော်ဘာကြောင့်လဲဆိုတော့ဗျာဆိုကျွန်တော်ပြောချင်တာဒီလိုဗျာနော်ဒီဘက်ကလူတွေအဲ့မှာရဲဘော်ရဲဘက်စိတ်တက်တော်လိုင်းစိတ်တက်ဆိုတော့အဲ့ဒါပဲအော်သူတို့တွေဒီလိုပေးဆက်နေပါလားနော်ငါတို့ကတော့မလျော်ကံပါဘူးလေဆိုတော့ကိုချစ်စာစိတ်ပေါ့နော်ဒါမျိုးလေးတွေရှိဖို့လိုတယ်ဗျကိုကူရှက်တက်စမ်းပါဒါမှမဟုတ်ကိုကူလေးစားစမ်းပါပေါ့နော်သူများတွေကပေးဆက်နေတဲ့အချိန်မှာကိုကဒီအချိန်မှာဝင်ပြီးတော့သူများရှိရဲ့လွတ်သွားတဲ့နေရာမှာဝင်ပြီးတော့အချောင်းဝင်နိုင်ချင်တာနောက်ရှိသေးတယ်ပြီးသူတွေသတိထားစေချင်တယ်တခုလိုင်းပေါ်မှာ draw ဖြစ်ပြီးပြန့်နေပြီအဲ့ဒါဆိုသေးကြတယ်ဟိုကောင်စခွေးတွေဘက်ကစိုက်ဝါလို့တာအဓိကကဘာလဲဆိုတော့ပြည်သူတွေရဲ့အာယုံဒီတော်လည်းဘက်ကိုမရောက်တော့အောင်ရော့တော့အောင်လုပ်ဖို့ကြိုးစားတာအဲ့တော့အဲ့ဒါမျိုးတွေတွေးလို့ရှိရင်ရှောင်းပါရှားပါနော်အဲ့ပေါ့ပေါ့သောသောနေတွေးလို့ရှိရင်ရှောင်းပါရှားပါဒါအပြင်အခုလောလောဆယ်ကျွန်တော်ကြားတာဟုတ်မဟုတ်ဆိုတာနည်းနည်းဝိုင်းပြီးစုံစမ်းပေးပါဇော်မဲလုံးကသူ့သမီးကိုမင်းသမီးတင်ရိုက်နေတယ်ဆိုတော့တရင်လည်းကြားတယ်နော်ဆိုတော့စုံစမ်းပေးပါစုံစမ်းပေးပါနော်ကျွန်တော်ကိုသတင်းနေသတင်းနေသတင်းနေလာဖို့ရတာအများကြီးရှိတယ်နော်အဲ့တော့ပြည်သူတွေဝိုင်းပြီးစုံစမ်းပေးပါအခုလောလောဆယ်ခုနကရာဇဝတ်သားတွေနော်ရာဇဝတ်သားတွေခုနကလူသွန်းနေလူပေါ့တွေနော်ခုနကစေသမားတွေဘိန်းသမားတွေရခိုင်မှာရှိတဲ့တရားကို130တွေနော်စစ်တပ်ကခေါ်ခိုင်းနေတဲ့ကောင်တွေနော်စခွေးကျွန်ရဲ့ကျွန်တပေါက်တွေအဲ့ဒါလေးလဲဝိုင်းစုံစမ်းပေးပါခုနကမနေ့ကဖြစ်တဲ့ကိစ္စသတင်းကျွန်တော်လာပေးပေးပါကျွန်တော်တို့အရေးကြီးမယ်အဲကိုကြီးဥဘောက်ရောင်ကကျွန်တော်ကိုဒီမှာအင်္ဂလိပ်လိုကွန်မန့်လာရေးထားတယ်နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်လာကနည်းနည်းမြန်ရက်သွားလာမသိနော်ဟုတ်ပြီအကိုကြီးဥဘောက်ရောင်ကကျွန်တော်ကိုလာပြီးတော့ကွန်မန့်ရေးထားတယ်အင်္ဂလိပ်လိုလည်ကြည့်တာကျွန်တော်ဖတ်ပြမယ်နော်အဲ့ဒါကဘာပြောလဲဆိုတော့ NUG အစိုးရအနေနဲ့တဲ့နော်ခရိုနီဒီအကုန်လုံးကိုနော်ပြည်သူ့ဘက်ကရက်တီဖို့နော်မရက်တီလို့ရှိရင်အရေးယူခြင်းခံရမယ်ဆိုတာကိုတဲ့တရားဝင်ကြေညာပေးပါဆိုပြီးတော့အင်္ဂလိပ်လိုလည်ရေးထားပါတယ်ဟုတ်ကဲ့ပါအခုကြည့်ကျွန်တော်ဖတ်ပြလိုက်ပါပြီကျေးဇူးများကြီးတင်ပါတယ်ကြာနော်ဆိုတော့မနေ့ကနော်မနေ့ကအဲ့လိုမျိုးပြည်သူကိုတစ္ဆာဖောက်ပြီးတော့နော်အလဲကားအချောင်လိုချင်တဲ့ဟာတွေနော်အဲ့လိုမျိုးခွေးဝဲသားတွေလမ်းပြတရားကို130တွေနော်အဲ့ကောင်တွေကိုကျွန်တော်ကြည့်ထားပေးပါအဲ့ကောင်တွေကိုစစ်ခွေးရဲခွေးကခေါ်ပြီးတော့ခိုင်းပြီးတော့လောက်နေတယ်ဆိုတာကိုကျွန်တော်သတင်းအတိအကျပို့ထားပါတယ်နော်ဟုတ်ကဲ့ဗျဟုတ်ကဲ့ဗျနော်ဆိုတော့အရာကိုကျွန်တော်ဒီကောင်နေရဲ့ရာဇဝတ်သားတွေရဲ့အကူလာပြီးတော့အများဆုံးပို့ပေးပါနော်ကျွန်တော်ဒီမှာတချို့ဟာတွေကဖတ်လို့မရလို့ပါအဲ့တော့ကျွန်တော်ပြည်သူတွေကိုသတင်းစကားပြင်တာကကျွန်တော်တို့တွေအားလုံးမှာတာဝန်ရှိတယ်အားလုံးမှာတာဝန်ရှိတယ်ခရိုနီတွေကျွန်တော်ဒီနေ့တရားဝင်ထပ်ပြောပါတယ်ပြည်သူဘက်ကရက်တီပါတရားဝင် officially လူလုံးပြပြီးမရက်တည်ရဲ့လို့ရှင်နော်နောက်ကိုရလာဆက်သွယ်ပါဒီသတင်းစကားကျွန်တော်ထပ်ပေးပါတယ်နောက်ပိုင်းကျရင်စံပြတွေဖြစ်လာလိမ့်မယ်နော်အခုခုနကခွေးတခုခွေးတောင်စာခွေးဝဲစာခုနကလမ်းပြရ100 ကျွန်တော်တို့ရဲ့ UG တွေကိုထိတဲ့အတွက်မြေလန်ရှာပြီးတော့ဒီကောင်တွေကိုစစ်ခွေးရဲခွေးတဲ့ပြင်းထန်တဲ့ပြစ်ဒဏ်ကိုရအောင်ပေးမယ်ရအောင်စီစဉ်မယ်အဲ့တော့ပြည်သူကလည်းဝိုင်းကူပေးပါခုနကရက်ွက်တွေကပြည်သူတွေကိုရက်ွက်မနာပါစေနဲ့ဖော်ထုတ်ပေးပါ
Jono, Gomani Pabari, no, Massachile Pabari, no, Jono, a low yam yare kajar or kajai, Chachino Mapana in a kari, Shida Bari, no, Aragula Jono di Niagani Biro, the Bia Bari, Midumaso, Lasadu Luyare, no, Jono Biloche, Jono Gusadu Luyare, phone number, telegram, signet, Jono Biloyare, Jono Eglamapide, Jono Dome Nawadia, Sejare, Sequiri, Lima Mibau, Bajalas of the England Maluba, no, Soroga, Ariagula, Jono, the Rizga Pigene, Jono Puecaburi, she, Jono Ruri, Daddy Jono de Mo, Jono, Yamabi, Levanga, no, Mila did that, the body, Luani, Leshi, Soro, Jono Roga, the Who Zoloje, Energy, Sobio, Tiny Bjorn, and Lemiabu, not the role at the Hoshi in Mobu, the role at Buruzeme, not the role at Lone Nashi, Malone Nashi, the two Gaunari, she, Magaunari, Leshi, Dijarama, Togo. Jono Rory, be do a young chinzi dangaro, love say ya shida go to the Wilo Jame, and you do your letter, Webama, Top Yaba. No, a chill and it be a janjama karate beba, Dali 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 or Luba. No, a little bit of Dwajaya out, be in Jono Jinjara Male, Ninyomugu di Saujaya out, let wait, Jajaya out, Yandu Ayazime, a loza mumuri Jono, Yella Jaba zo. No, not the coup. Janorori, Dice City, Zeta Zeta, Pojao. Janoro, Yubiari, and your pome, and Yubias or in Sureniama, Yamabi and them, Yubiari, Pojami. Ayani, a twittery tozi, Ludu, Ongjamuti, Jao, General Vision, and Tabi Duama today. And a general, Dabai Nipome, Dabai Nipome, Que was Ariung, Hepome, Disequiria, Tapianibi, Digoni, and then Taita Show, Tatai. Quite what they do, quite what you be any other. General Roga, the long close enemy. I don't know, Sabido Bidure, Ninion, Tajame. General Nango Naziame. General Nine Ide. A year of Mocha, Angu Amyame.